ชิอะคูว่าบ่เนาะ LPF มาจารอสกาอะกองนี้ตินเนี่ยกาไรบ่เนาะป้องเนี่ยด้วยแล้ววันตาบาเด้ LPF มีตาสนเนี่ยดูแทดูวันตาบาเด้พี่แล้วอะหลอเลยวิดีโอตะคู่ตินไลต์ตันกูมีจาได้ตูนี่ตลอดเมี้ยๆชื่อแล้วด้วยแล้วกูจีนะพีทีชื่อมาค่ะญาติมาส่วนตะยุสองล็อกเกอร์เนี่ยบ่เนาะดิ LPF เนี่ยซ้ายยกเคเด้เสียส่วนอ้ายตื่นไปเลยบ่เนาะญาติมาส่วนตะยุสองบอกให้บ่ามาน้ําไม่เลยเด้เดะก็บ่ซะพี่ตื่นไปอ่ะอะคูဆိုလို့ရှင်ไซยกไดเนาะยาไปบ่เนาะคาแรคเตอร์မျိုးစုံเนาะဆရာတော့เทรนပြီးနေရဲ့ဒါပေမဲ့ငိုတဲ့အပိုင်းကတော့နည်းနည်းလိုအပ်ချက်လေးရှိသေးတယ်လို့ကိုကိုထင်မိပါဟဟောလေစီးကိုလည်းမမှန်တော့เนาะစီးကုန်ရင်လည်းအကိုကြီးကိုပြောဟုတ်ကဲ့ကိုကြီးကိုရောညီမလေးစီးဖို့ရှာနေပင်မနေလားညီမလေးရေရှောက်တွင်းနေပါလေကိုကြီးတက်ရှင်နေတာညီမလေးအတွက်ပဲညီမလေးရဲ့ဘာမှအားမငယ်နဲ့เนาะညီမလေးနာနာနေနေနေဟုတ်ပြီလားကိုကြီးကိုရနာဘာလို့အဲ့လိုဖြစ်ညာလဲကိုကြီးဓာတ်နဲ့ထိုးလိုက်တာကိုကြီးဟာဘာလို့အဲ့လိုလုပ်ရလဲကိုကြီးပေါ့အရင်ကောက်တဲ့တငယ်ချင်းကိုကိုကြီးပြစ်မှမိသွားပြီညီမလေးဟာကိုကြီးရမှာပါပြီရနာငါ့ကိုခွဲလို့ပါကွာเจ้านายเจ้านายอโกไนตะกุนเนี่ยจ้ะรอตัวจ้ะรอเสียอายสรแล้วเนเน่รอกูก็แชร์พี่แล้วป่ะนะตัวก็รอบลูเนเน่อายุสั่นနိုင်เลยป่ะเนาะลงมาเสียอายตายลงมาตะยุสั่นနိုင်มาเลยชิมมงเนี่ยจ้ะรอชิมมงเนี่ยจ้ะแล้วไอ้หลูอ่ะแทดอยู่ป่ะตัวอชิงชิงสรแล้วเลปุ่นปุ่นลิ้นลิ้นไอ้ตะยุสั่นจ้ะป่ะเนาะคิงๆเมเมเมสรตะเงินจริงไอ้หลออะแค่รอตึกไม่ใช่ป่ะค่ะเนี่ยไอ้จ้ะยวยดูสรไปตะกอนจ้าเนาะโหตึกต่อเปียวๆผิดๆแต่แม้ตะชาจ้างนี่တော့ปูเปียวๆไปบ่เนาะตะชาอนุปัญญาหลุช้าหมู่นี่ตูบ่หลุดเด้กูบ่หลุดเด้ဆိုတော့အကြောင်းလေးပို့ပြပြပါတယ်ဟာပါပါရဲ့ကိုသဘောကျတယ်လည်းပါရဲ့ကိုစံပြထားတဲ့တယောက်လည်းပါရဲ့ပေါ့เนาะအမ် तू อ่ะပြည်တင်းมาကပြပါมาတာအောင်မြင်ကြော်ကြားให้ तू ဆိုတော့လည်းအားကြမိပါတယ်အာဟုတ်ကဲ့အမ်ညီမတော့အခုLP fee มาကြတော့စတင် training the bone เนี่ยပေါ့เนาะလေးကြည့်ရင်တယောက်ဆောင်နေအခုဟိုတင်းယူနေရပေါ့เนาะတခြားဇလန်းတွဲတွေဇလန်းကြီးมาလည်းတယောက်ဆောင်မ ਾਇ အခုဆိုရင် casting ခေါ်တာလေးပဲဆိုလဲရှောက်ဖြစ်နေပါရဲ့တော့ဟုတ်အာညီမရဲ့အတ္တကအတ္တချက်ကပေါ့ကိုကိုကအခုလောလောဆယ်တော့တရုတ်ဆောင်လို့ထင်နေပေါ့နော်ဒါပေမဲ့ညီမသွားရဲ့ line modeling ပိုင်းနဲ့ဒီ acting ပိုင်းဆိုတော့နှစ်ခုလုံးပြန်တူသွားဖို့ရှိပါရဲ့ဟုတ်အာရေနုပညာကြီးရဲ့ကြာအခုခေတ်ကအချိန်နေကြတော့တိတ်တော့မရောဒါပေမဲ့စူးစမ်းရတဲ့လောက်တော့လုပ်နေပါရဲ့စူးစမ်းနိုင်တဲ့လောက်တော့စူးစမ်းနေပါရဲ့ရှင်ဟုတ်ဟုတ်ကဲ့အဲ့လို model ပိုင်းကြတော့ဟိုအခုကတရုတ်ဆိုင်မှာတိတ်သွားနေရကြတော့လေ modeling ဘက်ကတော့တိတ်မချိတ်ဖြစ်တာအများအဓိကအခု wedding fair တွေဒီလို wedding အရမ wedding fair တခြား KS collection wedding fair တော်တော်များများပဲရှောက်ဖြစ်နေပါတယ်ဟုတ်တော်တော်များများကြတော့ညီမအဲနာမည်ကတမျိုးဖြစ်နေတဲ့အတွက်ကြောင့်ပါနော်ညီမတော်တော်များများကတော့ချမ်းလို့ပဲတည်ကြပါတယ်ရှင်ဟုတ်ကဲ့အာချမ်းရဲ့အမှုပညာလှူရှောင်းမှုရေပေါ့နော်ချမ်း page လေးထောင်ထားပါတယ်အခုမှစတာနာမို့လို့အပီးကြပါဦးနော်အဲ့ရနေပြီးလှူရှောင်းမှုလည်းတည်နိုင်ပါတယ်အရိုက်ကူးရဲ့ပိုင်းကြတော့ LB fee မှာပဲတည်နိုင်ပါတယ်ရှင်ဟုတ်ကဲ့ဟုတ်ဒီအမှုပညာမှာတော့အမြင်မှုနေရာတော့ဘာလို့ကိုစူးစမ်းနိုင်တယ်လောက်ကိုရနိုင်တယ်လောက်တော့စူးစမ်းသွားမှာပါအမှန်လားတော့အမြင့်ထီရောမှန်တာပါတယ်ဟာအကိုဝါတာနာပါတဲ့အလုပ်လဲဖြစ်တဲ့အတွက်ကြောင့်ဒီထက်မကပါတော့ပို့ပြီးတော့ဒီအလုပ်ကိုအယုံစူးစမ်းဆက်ဆိုင်လုပ်နိုင်နေပေါ့နော်အဝါတာနာလဲဖြစ်တဲ့အတွက်ကြောင့်နေရာတစ်ခုရနိုင်မယ်လို့လဲယုံကြည်ပါတယ်ဟုတ်ကဲ့ချမ်းကိုအားပေးဖို့အားလုံးကိုပြည့်ချင်ပါတယ်ချမ်းပြောမှဆိုမှစကားပြောမှရရှိသွားရင်လဲအားလုံးကိုဒီကနေ့ပဲတောင်းပန်ပါတယ်ရှင်အားလုံးချစ်ပေးကြပါလို့ပြည့်ချင်ပါတယ်ကျေးဇူးတင်ပါတယ်